ပျော်စရာတနင်္ဂနွေနေ့လေးဖြစ်ပါစေဆိုတဲ့ဆုတောင်းလေးရင်ပေးချင်ပါတယ်။ဒီချိန်မနိုးတတ်သေးမှန်းသိပေမဲ့မနက်နိုးလာလို့ဖုန်းလေးဖွင့်ကြည့်တဲ့အခါဒီစာလေးကိုရင်တွေ့ပါစေဆိုတဲ့ဆန္ဒလေးနဲ့ရေးဖြစ်တဲ့စာပါ။နောက်ချက်တစ်ခုခုကြောင့်မဟုတ်ပဲအေးဝဝအိပ်ပြီးမှကြီးကြီးသားလေးနိုးလာတဲ့မနက်ခင်းလေးဖြစ်စေခြင်းသလိုကော်ဖီသိပ်ချိုက်တဲ့ကောင်မလေးမို့မျက်လုံးနှလုံးပွင့်တာနဲ့ကော်ဖီတောက်ဖို့တွေးနေမယ်မှန်းနားလည်ပြီးသားဖြစ်ပေမဲ့မနက်စာလေးတစ်ခုခုနဲ့တွဲစားစေချင်တယ်။ကော်ဖီတောက်ပြီးရင်ဘာမှအများကြီးမစားတတ်တဲ့သူမို့ဘိုင်းနာရင်ပူမဖြစ်စေချင်တဲ့စေတနာနဲ့ပေါ့။ဒီမနက်တော့ရာသီဥတုကကြီးကြီးသားသားပါပဲ။မိုးရွာဖို့ရိပ်ရောင်မရှိသလိုတိမ်ညိုတွေလည်းကင်းနေကလေးရဲ့မင်းရဲ့မျက်ဝန်းထဲမှာလည်းမျက်ရည်တွေကင်းစေခြင်းသလိုပျော်ရွှင်မှုလေးတွေဖြာလဲနေခြင်းမိတယ်။နေကောင်းရဲ့လားနည်းနည်းလေးရှူရှာတတ်တာမို့အများကြီးပို့ကြည့်ဆိုင်ပေးပါမနက်ခင်းတွေမှာနေလို့မပြောရင်တနေ့လုံးမရှင်ပြတဲ့အကျင့်လေးရှိတာကြောင့်ဒီနေ့မနက်ခင်းလေးမှာတကယ်ကိုအဆင်ပြေစေချင်ပါတယ်ဒီနေ့တစ်နေ့လုံးကိုလည်းပျော်ပျော်ရွှင်ရွှင်လေးပဲဖြစ်စေချင်မိတယ်ကိုရှိဖို့သတိရစေချင်သလိုတခြားသူတွေကြောင့်အဆင်မပြေဖြစ်ရခြင်းတွေကိုလည်းဒီနေ့တရက်တော့ရက်စေချင်မိတယ်ပျော်စရာတနင်္ဂနွေနေ့ခင်းလေးဖြစ်ပါစေနော်ကိုယ်စိတ်နဲ့ကိုယ်ရှင်သန်တဲ့နေ့လေးတစ်နေ့ဖြစ်ပါစေ